အေရီတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်တို့မှာ COVID-19 ရောဂါပိုးရှိအတိပြုလူနာ2ဦးစီတွေ့ရှိခဲ့ပြီးမေလ19ရက်နေ့နဲ့ပိုင်းမှာလူနာအသစ်3ဦးတွေ့ရှိခဲ့ရလို့ကျန်းမာရေးနဲ့အာကသာဝင်ကြီးဌာနကသတင်းထုတ်ပြန်ခဲ့ပါတယ်။ကျန်းမာရေးနဲ့အာကသာဝင်ကြီးဌာနရဲ့မေလ19ရက်နေ့နဲ့9နာရီအချိန်ထောက်ပြန်ချက်မှာတော့အမျိုးသားကျန်းမာရေးတပ်ခွဲမှုဆိုင်ရာဌာနရန်ကုန် NHL မှာဒုတိယအတုပ်အဖြစ်တွေ့ခဲနမူနာ239ခုအား6ရက်5လာ 2020ရဲ့နှစ်ညပိုင်းမှာဆစ်ဆေးပစည်းခဲ့ရမှာကိုဗစ် -19 ရောဂါတက်ခွဲအတိပြုလူနာ3ဦးတွေ့ရှိခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာပါရှိပါရီအဆိုပါတိပြုလူနာ3ဦးဟာအေရီတိုင်းဒေသကြီးပသိမ်မြို့နယ်အသွွာလာကက်သက်ထားရှိစောင့်ကြည့်ခဲ့တဲ့ပန်းတနော်မြို့နယ်နဲ့အသက်20ရွယ်အမျိုးသားတက်ဦးရခိုင်ပြည်နယ်တောင်ကုန်းမြို့နယ်မှာအသွွာလာကန့်သက်ထားရှိတဲ့တောင်ကုန်းမြို့နယ်နဲ့အသက်25နှစ်အရွယ်အမျိုးသားတက်ဦး မကွေးတိုင်းဒေသကြီးမကွေးမြို့နယ်မှာအသွွာလာကတ်သက်ထားရှိတဲ့တောင်တွေးကြီးမြို့နယ်နေအသက်50နှစ်အရွယ်အမျိုးသားတက်ဦးတို့ဖြစ်ပြီး၎င်းတို့သုံးဦးစလုံးမှာမလေးရှားနိုင်ငံမှာပြန်လည်ရောက်ရှိလာသူတွေဖြစ်တယ်လို့လည်းသိရပါပါတယ်။ အဆိ so, ုပါသုံးဦးနဲ့အရီတိုင်းမှာပိုးတွေ့လူနာဟာအရီတိုင်းဒေသကြီးအတွင်ပထမအမှုဆုံးတွေ့ရှိခဲ့တဲ့ COVID-19 ရောဂါတိပြလူနာဖြစ်တယ်လို့လည်းသိရပါတယ်။အဲ့ဒီလို COVID-19 တိပြလူနာသုံးဦးထပ်မံတွေ့ရှိခဲ့တဲ့အတွက်16ရက်5လ2020ရနေ့နနက်ခွနနာရီအထိမြန်မာနိုင်ငံမှာ COVID-19 ရောဂါတက်ခွဲတိပြလူနာ192ဦးရှိလာပြီဖြစ်တယ်လို့လည်းသိရပါတယ်။ဒါပြင်တက်ခွဲတိပြလူနာဟောင်းများမှာရောဂါပိုကင်းစင်လာသူစုစုပေါင်း တရတအူးရှိပြီးတေဆုံးသူ6ဦးရှိတယ်လို့လဲထုတ်ပြန်ချက်ရသေးရပါတယ်18ရက်9လ2020ရနှစ်အတွက်စေတုတေတနာဦးစည်းဌာန DMR မှဓာတ်ခွဲနမူနာ130ခုနဲ့အမျိုးသားကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနရန်ကုန် NHL မှဓာတ်ခွဲနမူနာ429ခုစုစုပေါင်း996ခုအစစ်ဆေးခဲ့ရမှာမေလ18ရက်ည8နာရီထုတ်ပြန်ချက်မှာအတီးပြလူနာတအူးနဲ့မေလ16ရက်နေ့နံနက်8နာရီထုတ်ပြန်ချက်မှာအတီး ပြည့်လ una 3U ဆွတ်ဆူပေါ်မေလ17ရက်နေ့အတွက်အတိပြည့်လ una 7U ရှိခဲ့တာလည်းဖြစ်ပါလေ